မင်္ဂလာပါလိုက်ချင်တဲ့နေ့ပြန်နေကြိုလိုက်ပါတယ်ကျွန်တော်တို့အောက်ပြင်မှာဒီကားဒီဗီဒီယိုလေးမှာတော့generator နဲ့ဖုန်းချာချာပြလို့တဲ့နည်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒီချာချာလေးရှိပြီဆိုရင်တော့မီးလည်းမလိုဘူးဆိုလာလည်းမလိုဘူးဘက်ထရီလည်းမလိုဘဲနဲ့ကိုယ့်ရဲ့ဖုန်းကိုကိုယ့်လက်ကိုအားကိုးပြီးတော့မှအားသွင်းလို့ရမှာဖြစ်ပါတယ်ခုချိန်မှာဆိုရင်တော့လိုအပ်နေကြမယ်လို့လည်းထင်ပါတယ်ပြီးတော့ 3 ampere ရမှာဖြစ်တဲ့အတွက်ကြောင့်မလို့ quick chat သဘောမျိုးလည်းဖြစ်သွားပါတယ်ဒီဗီဒီယိုလေးကြည့်ပြီးတော့မှဒီတဲ့အစင်းမြင့်နဲ့တီထွင်စမ်းသပ်မှုတွေရရှိကြလိမ့်မယ်လို့လည်းညွှန်လင်းပါတယ်ကဲစိတ်ဝင်စားရဆိုတော့ကျွန်တော်တို့အတူတူလုပ်ကြည့်လိုက်အောင်ဒါလေးကတော့ဂီယာမော်တာလေးပါဒါလေးကမော်တာဒါလေးကဂီယာအောင်လေးပါဒီကောင်လေးဆိုရင်ကျွန်တော်တို့စူးသွားနဲ့စူးဖောက်စူးမှတက်ထားတဲ့မော်တာနဲ့လှည့်ကြည့်တဲ့အခါမှာဒီကောင်လေးက73ဗို့အထိထွက်ပါတယ်ကျွန်တော်ကတော့လက်နဲ့လှည့်မှာဖြစ်တဲ့အတွက်ကြောင့်မို့လို့5ဗို့6ဗို့7ဗို့အဲ့ဝန်းကျင်မှာထွက်မှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ဒီမှာဒီမော်တာလေးကိုအသုံးပြုမှာဖြစ်တဲ့အတွက်မော်တာမှာပါတဲ့မလိုအပ်တဲ့ဟာတွေကိုကျွန်တော်တို့ဖယ်ထုတ်ပြပါမယ်ဒါမှကျွန်တော်တို့ဘူးလေးထည့်တဲ့အခါမှာစင်ပြေပြေထည့်လို့ရမှာဖြစ်ပါတယ်ကျွန်တော်မော်တာကိုတိုင်းထားတဲ့ခပတ်ကိုကျွန်တော်ဖြတ်ပြီးတော့မှကော်နယ်ပဲကတ်မှာဖြစ်ပါတယ်ဒါကတော့502ကော်နယ်ကတ်တာဖြစ်ပါတယ်ဒါလေးကတော့ကျွန်တော်တို့ booster circuit လေးပါလက်တစ်စစ်စားလောက်ရှိပြီးတော့မှတော်တော်ကိုသေးငယ်တဲ့ booster circuit လေးဖြစ်ပါတယ်ဒီကောင်လေးကနေပြီးတော့မှ 3.7 ဗို့အဝင်ပေးလိုက်မယ်ဆိုရင်ကျွန်တော်5ဗို့8ဗို့9ဗို့12ဗို့ကိုကြိုက်တဲ့ဗို့ကိုထုတ်ယူလို့ရပါတယ်ဒီမှာကျွန်တော်ကတ်လောက်လေးပါပါတယ်ကတ်လောက်လေးမှာဆိုရင်ဒီဘက်ကအဝင်ဒီဘက်ကအထွက်ဖြစ်ပါတယ်ဒီမှာ A ရဲ့ B ရဲ့ကိုတွဲမထားဘူးဆိုရင်တော့ကျွန်တော်တို့5ဗို့ထွက်မှာဖြစ်ပါတယ်ကဲလို့ A ကတွဲမထားဘူး B ကတွဲထားရဆိုရင်တော့8ဗို့ထွက်မှာဖြစ်ပါတယ် A ကလည်းတွဲထားတယ် A ကတွဲထားတယ် B ကမတွဲဘူးဆိုရင်9ဗို့ထွက်မှာဖြစ်ပါတယ် A ကလည်းတွဲတယ် B လည်းတွဲတယ်ဆိုရင်တော့12ဗို့ထွက်မှာဖြစ်ပါတယ်ကျွန်တော်လည်းဒီမှာ12ဗို့အထွက်ယူမှာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီမှာပါတဲ့ A နဲ့ B ဂျမ်ပါလေးကိုကျွန်တော်တို့ကခဲနဲ့တွဲပြမှာဖြစ်ပါတယ်ဒီနှစ်ခုကိုကြည့်ပြီးတော့မှကိုယ့်စိတ်ကြိုက်ကိုထွက်ချင်တဲ့ဘို့ကိုထွက်အောင်လုပ်လို့ရပါတယ်ဒါလေးကတော့ကျွန်တော်တို့တွဲဖို့တူ5ဗို့အလွယ်ခေါ်နေတဲ့တွဲဖို့တူ5ဗို့ booster ကလေးပါဒီမှာ USB အမှာကောင်းလေးပါပါတယ်ဒီ USB အမှာကောင်းလေးကနေပြီးတော့မှဖုန်းတို့ power bank တို့ကိုတိုက်ရိုက်အားသွင်းလို့ရပါတယ်ဒီမဲ့ဆိုရင် DC 6ဗို့ကနေ32ဗို့အဝင်ပေးလိုက်မယ်ဆိုရင်တစ်ဖက်မှာကျွန်တော်ဒီ USB ကောင်းကနေပြီးတော့မှ5ဗို့နဲ့3 ampere ထွက်မှာဖြစ်ပါတယ်3 ampere ဆိုတာပုံမှန်အပြင်တော့ quick chat ဆင်းဝင်ပါတယ်ဖုန်းအားသွင်းတဲ့အခါမှာအမြန်အားဝင်စေပါတယ်ဗျဒီနေရာမှာကျွန်တော်ရဲ့မိတ်ဆွေတွေကိုတစ်ခုလောက်မိတ်ဆက်ပေးချင်တာရှိပါတယ်ကိုပိုင်ဒီဇိုင်းနဲ့ကိုပိုင် circuit ကလေးတွေပြုလုပ်ချင်တဲ့သူတွေနဲ့ PCB ဆိုတဲ့ printed circuit board ကိုလေ့လာချင်တဲ့မိတ်ဆွေများအတွက် JLCPCB ဆိုတဲ့ website တစ်ခုရဲ့ link လေးကိုကျွန်တော်ဒီ description မှာချပေးထားပါတယ် JLCPCB ဆိုတဲ့ကုမ္ပဏီကတရုတ်နိုင်ငံမှာဆိုရင်အကြီးဆုံး PCB ထုတ်လုပ်တဲ့ပုတ်ပြားကုမ္ပဏီဖြစ်ပြီးတော့မှအရေးသွေးအာမခံချက်နဲ့ထုတ်လုပ်ပေးနေတာဖြစ်ပါတယ်ပုတ်ပြားထုတ်တဲ့ industry 2ရဲ့ website link လေးကိုကျွန်တော်ရဲ့ description မှာဖော်ပြပေးထားပါတယ် link လေးကိုနေပြီးတော့မှ circuit board တွေကို$2နဲ့မှာယူလို့ရတယ် sign up လုပ်ပြီးတော့မှ$54 new user coupon ကိုလည်းအရယူထားနိုင်ပါတယ်ဗျ order margin နဲ့ဆိုရင်တော့ကိုစိတ်ကြိုက် design ကို easy EDA နဲ့ကိုပိုင် design ကိုပြုလုပ်လို့ရပါတယ်ကိုလိုချင်တဲ့ကိုပိုင် design ရပြီဆိုတော့မှကျွန်တော်တို့ cover file မှာထည့်ပြီးတော့မှကိုလိုချင်တဲ့အရောင်ကိုလိုချင်တဲ့အလွှာကိုလိုချင်တဲ့ site ကိုကျွန်တော်တို့ကရွေးပြီးတော့မှ order တင်လို့ရပါတယ်ဘာဖြစ်လို့ဒီဟာလေးကိုကျွန်တော်မိတ်ဆက်ပေးရလဲဆိုတော့ကျွန်တော်လက်လန်းမမီဘူးလို့ထင်ထားရတဲ့အရာတွေကကျွန်တော်တို့လက်တကမ်းမှာရှိနေတယ်ဆိုတာကိုသိသိချင်တာကြောင့်မို့လို့ခုလိုမိတ်ဆက်ပေးရခြင်းဖြစ်ပါတယ်တေချာပေါ့ကျွန်တော်တို့တွားရောက်လေးလာကြဖို့တိုက်တွန်းလိုက်ပါတယ်ဗျပြီးတော့ဒီမှာ USB ကောင်းလေးပါတာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော် cycle battery ကနေသွင်းပြီးတော့လဲတိုက်ရိုက်ဖုန်းကိုအားသွင်းလို့ရပါတယ်ခုဆိုရင်လိုအပ်တဲ့ပစ္စည်းလေးတွေအကုန်လုံးကိုကျွန်တော်တို့ကတက်ဆင်ပါမယ်အရင်ဆုံးကျွန်တော်တို့မော်တာကိုကြိုးတက်ပါမယ်
gear motor ကနေပြီးတော့မှကျွန်တော်တို့လက်နဲ့လှည့်လိုက်တဲ့ခါမှာ5 volt ကနေပြီးတော့မှ7 volt ဂျာထွက်မှာဖြစ်ပါတယ်ဘိုးကမငြိမ်ပါဘူးအဲ့လိုဘိုးကမငြိမ်တဲ့အတွက်ကြောင့်မို့လို့ဂျာထဲမှာကျွန်တော်တို့ booster cap အသေးလေးထည့်ပြီးတော့မှတွဲဖို့ကိုပြောင်းမှာဖြစ်ပါတယ်တွဲဖို့ကို stable ငြိမ်သွားအောင်ပြုလုပ်မှာဖြစ်ပါတယ်12 volt ငြိမ်သွားပြီဆိုတော့မှဟိုဘက်ကကျွန်တော်တို့5 volt 3 ampere ကနဲ့ကျွန်တော်တို့ဖုန်းတို့ power bank တို့ကိုတိုက်ရိုက်အားသွင်းမှာဖြစ်ပါတယ်ခုကျွန်တော်တို့ဒီ gear motor လေးနဲ့ဒီတွဲဖို့ booster cap ကလေးကိုကျွန်တော်တို့တွဲပါမယ်ညင်ဆုံး30တိုင်းခဲကျွေးပါမယ်ပြီးတော့ကျွန်တော်တို့ A နဲ့ B ကိုလည်းတွဲဖို့လိုချင်တာဖြစ်တဲ့အတွက် A ကိုပဲ join မယ် B ကိုလည်း join ထားပါမယ်ဒါဆိုရပါပြီဒါဆိုရင်ကျွန်တော်ဒီဘက်ကအဝင်သွင်းတဲ့လည်းတစ်ဖက်မှာတွဲဖို့ထွက်မှာဖြစ်ပါတယ်ထုံးစံတိုင်းကျွန်တော်တို့ကခဲကျွေးပါမယ်ထင်းရှူစီတို့ပြီးတော့မှခဲကျွေးမှာဖြစ်ပါတယ်ခဲကျွေးပြီးပြီဆိုတော့ねကျွန်တော်တို့ generator ကနေထွက်လာမယ်အပေါင်းအနှုတ် plus minus ကြိုးလေးကိုလည်းမှန်အောင်ကျွန်တော်တို့တေချာကြည့်ပြီးတော့မှတေချာစစ်ပြီးတော့မှတက်မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ generator ကနေပြီးတော့မှဒီတွဲဖို့ booster ကနေကွက်ကိုရောက်ဖို့အတွက်ကျွန်တော်တို့တွဲပြီးပါပြီဒီမှာ generator နဲ့ထွက်လာတယ်ကျွန်တော်တို့တွဲဖို့ကိုတင်းငိမ့်နဲ့တွဲဖို့ကိုကျွန်တော်တို့ဒီဘက်မှာရှိတဲ့5 volt 3 ampere ကနဲ့တွဲမှာဖြစ်ပါတယ်3 ampere ကနဲ့တွဲတဲ့အခါမှာ plus minus ကကျွန်တော် crossing ပုံစံဖြစ်နေတာဖြစ်ပါတယ်အဲကြောင့်မလို့ crossing ပုံစံဖြစ်နေတာမို့လို့ဒီဘက်ကတွဲဖို့ထွက်မဲ့တွဲဖို့ booster ကကိုပြောင်းမြန်ပုံစံမျိုးနဲ့ပဲပြောင်းမြန်လှန်ပြီးတော့ပဲကျွန်တော်တွဲလိုက်တာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ project တစ်ခုရပါပြီဒီကနေတွဲဖို့တော့မယ်တွဲဖို့ကနေပြီးတော့မှ5 volt 3 ampere ထွက်ရမှာဖြစ်ပါတယ်ဒါလေးကိုကျွန်တော်တို့ကဘယ်ညာဘယ်လက်ညာလဲအတွက်ကျွန်တော်တစ်ချက်စစ်ကြည့်ပါမယ်ညာဘက်ကိုလဲရင် plus ပြပြီးတော့မှဘယ်ဘက်ကိုလဲရင် minus ပြပါတယ်အဲ့တော့ကျွန်တော်တို့ကညာဘက်ကိုလဲမှသာလျှင်အပေါင်းနှုတ်အမှန်ထွက်မှာဖြစ်ပါတယ်အဲ့ဒါလေးကိုမမောင်းအောင်လို့ကျွန်တော်တို့ကဒီမှာမြားလေးနဲ့တင်ငေတာလောက်ထားပါမယ်ပြီးတော့ဒီကျွန်တော်တို့ဘူးလေးထဲမှာထည့်မှာဖြစ်ပါတယ်ဒါကတော့ကျွန်တော်စိတ်ကူးရတဲ့ဘူးပုံစံလေးပါမိတ်ဆွေတို့အနေနဲ့တော့မိတ်ဆွေတို့စိတ်ကြိုက်ပုံစံဒီဇိုင်းမျိုးနဲ့အသုံးပြုလို့ရပါတယ်ဒါကတော့ဘူးတွေးတဲ့နေရာမှာတော့ဘူးထဲတဲ့နေရာမှာတော့တိတ်ခက်ခဲမရှိပါဘူးအရင်ဆုံးကျွန်တော်တို့ဒီမှာ motor generator ကိုအရင်ဆုံးကျွန်တော်တို့ဘူးထဲမှာရင်ထည့်ပါတယ်ဘူးထဲမှာထည့်ပြီးတော့ဆိုမှကျွန်တော်တွဲဖို့ booster ကလေးကိုတော့ကျွန်တော် double တိတ်နဲ့အတွင်းထဲမှာကတ်ထားလိုက်မှာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့5 volt 3 ampere ထွက်မဲ့ကတ်ကိုကျွန်တော်တို့အပြင်ကိုထုတ်ပြီးတော့မှအပြင်နားလေးပေါ့အပြင်နားလေးမှာကျွန်တော်တို့က502 core နဲ့ကတ်မှာဖြစ်ပါတယ်။ပေါ်နေပြီးတော့မှကျွန်တော် USB ကြိုးထွက်ပြီးတော့မှဖုန်းကိုအားသွင်းမှာဖြစ်ပါတယ်။ဒါဆိုရင်ရပါပြီ။အထဲမှာက generator ဒီမှာကတွဲဖို့ကတ်ကလေးပါဒီမှာက5 volt 3 ampere ကတ်ကလေးပါ။ဒါလေးကိုကျွန်တော်တို့ကပိတ်ပါအောင်မယ်။
ပြီးတော့ file root ကိုလည်းပဲကတ်တာဖြစ်ပါတယ်ဆိုတော့ကကျွန်တော်တို့ generator မှာတက်ထားတဲ့ပိုးနေတဲ့ဟာတွေကိုကျွန်တော်တို့ကတန်ဖြတ်ကကြီးနဲ့ဖြတ်ထုတ်ပြပါတယ်ဒါဆိုရင်တော့ကျွန်တော်တို့ရပါပြီဒီမှာကျွန်တော်တို့ဒီဟာလေးကတော့ကျွန်တော်တို့လက်နဲ့လှည့်တဲ့ခါမှာရမ်းမှုအတွက်မောင်းတန်လေးပါဒါကိုကျွန်တော်တို့လက်နဲ့တိုင်းရမလဲတော့ဘဲနဲ့ကျိုးတက်ထားပြီးတော့မှလက်ကိုရမ်းလိုက်တာနဲ့လှည့်ပြီးသားလဲပြီးသားဖြစ်မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ပုံမှန်တဲ့လက်ညောင်းလဲတက်တာမှာဖြစ်ပါတယ်ဒီကောင်ဆိုရင်ကျွန်တော်တို့ပုံမှန်အားဖြင့်တော့3 ampere ထွက်မှာဖြစ်တဲ့အတွက်တနာရီကို3000 mAh ထွက်ပဲဆိုရင်ကျွန်တော်နာရီဝက်ဆိုရင်တော့1500 mAh ထွက်မှာဖြစ်ပါတယ်15မိနစ်ဆိုရင်တော့950 mAh ထွက်မှာဖြစ်ပါတယ်ဒါကိုကျွန်တော်တို့ဖုန်းထဲမှာလည်းထည့်ပြီးသုံးလို့ရတယ်လို့ကျွန်တော် power bank မှာလည်းထည့်ပြီးတော့မှအားသွင်းလို့ရပါတယ်ကျွန်တော်တို့ဖုန်းအားသွင်းတဲ့အခါမှာတကယ်ရော fiber ကငြိမ်းနေရလားဆိုတာကိုကျွန်တော်တို့တစ်ချက်စမ်းကြည့်မှာဖြစ်ပါတယ်ကျွန်တော်မီတာနဲ့ထောက်ပြီးတော့မှ fiber ငြိမ်းမငြိမ်းကျွန်တော်တို့စမ်းကြည့်မှာပါ fiber ငြိမ်းမှသာလျှင်ဖုန်းအားသွင်းလို့ရမှာဖြစ်တဲ့အတွက်ကြောင့်မလို့ fiber ငြိမ်းဖို့ထူရေးကြည့်ပါတယ်ဗျမီတာကြည့်ပါမယ် 5.12 5.11 နဲ့ငြိမ်ပါတယ်ကျွန်တော်လျှက်စစ်မီမလိုပဲနဲ့ကျွန်တော်တို့ကိုယ်တိုင်ကိုယ့်လက်ကိုအားကိုးပြီးတော့မှဖုန်းအားသွင်းတဲ့ခြားကြလေးဖြစ်ပါတယ်ကျွန်တော်တို့ဖုန်းအားသွင်းကြည့်ပါမယ်တကယ်အဆင်ပြေတကယ်အလုံးမလုံးကျွန်တော်တို့စမ်းကြည့်ပါမယ်ဗျဖုန်းအားဝင်ပါတယ်ကျွန်တော်စမ်းကြည့်သလောက်ဆိုရင်တော့ကျွန်တော်လျှက်စစ်နဲ့အားသွင်းသလောက်ဝင်ပါတယ် ampere ကတော့3 ampere အပြည့်မထွက်ဘူးလို့ထင်ပါတယ်ကျွန်တော်တို့ ampere 1500 2000လောက်တော့ထွက်မယ်လို့ထင်ပါတယ်ပုံမှန်ကျွန်တော်လျှက်စစ်နဲ့အားသွင်းသလောက်အားသွင်းလို့ရပါတယ်ဗျဒီဗီဒီယိုကြည့်ပြီးတော့ကျင်းနဲ့နှစ်သက်ကြလိမ့်မယ်လို့ထင်ပါတယ်တကယ်လို့နှစ်သက်ခဲ့ရဆိုတော့ like လေးပေးခဲ့ပါဦးဗျတကယ်လို့နှစ်သက်ခဲ့ဘူးဆိုရင်တော့ unlike လေးပေးခဲ့ဖို့မမေ့ပါနဲ့နော်အားလုံးကိုထူပဲကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့ကြမှာဗျ